ရဲ့အဖွဲ့ KIO KIA ဌာနချုပ်လိုက်စားအနီးမှာရှိတဲ့မုံလိုက်ခဲစစ်ဘေးရှောင်စခန်းတိုက်ခိုက်ခံရမှုကြောင့်စစ်ဘေးရှောင်ကလေးတွေအပါအဝင်စစ်ရှောင်ပြည်သူ29ယောက်သေဆုံးပြီးတော့ထိခိုက်ဒဏ်ရာရတဲ့သူ60နီးပါးရှိခဲ့တယ်လို့ KIO ရဲ့သတင်းနဲ့ပြန်ကြားရေးတာဝန်ခံဗိုလ်မှူးကြီးနော်ဘူးကပြောပါတယ်စစ်ကောင်စီဟာလူခွင့်ရေးချိုးဖောက်မှုအမျိုးမျိုးစစ်ရာဇဝတ်မှုချိုးဖောက်မှုအမျိုးမျိုးကိုစက်တိုက်ကျူးလွန်နေပါတယ်ဒီလိုမျိုးကျူးလွန်ဖို့အရတားတွေကိုပြစ်မှတ်ထားတိုက်ခိုက်ဖို့ဘယ်အချက်တွေကစစ်ကောင်စီကိုပို့ပြီးတော့တွန်းပို့နေတာလဲဘာတွေဆက်ဖြစ်လာနိုင်လဲဒါနဲ့ပတ်သက်ပြီးတော့အမျိုးသားညီညွတ်ရေးအစိုးရ NUG နဲ့အရက်ဖက်အဖွဲ့အစည်းတွေကဘယ်လိုထောက်ပြပြောဆိုထားပါသလဲတင်ဆက်ပေးပါမယ်ရှင်ဒူဘလာကိုရနေည7နာရီခွဲအချိန်နောက်မှာလိုင်ဇာမျိုးအနီးမှာရှိတဲ့မုံလိုက်ခက်စစ်ဘေးရှောင်စခန်းပြက်ခတ်တိုက်ခိုက်ခံရပြီးစစ်ဘေးရှောင်ကလေးတွေအပါအဝင်စစ်ရှောင်ပြည်သူ29ယောက်သေဆုံးပြီးတော့ထိခိုက်ဒဏ်ရာရရှိတဲ့သူ58ယောက်ရှိခဲ့တယ်လို့ KIO KIA သတင်းနဲ့ပြန်ကြားရေးတာဝန်ခံဗိုလ်မှူးကြီးနော်ဘူးကပြောပါတယ်ဒီကြောင့်ဗိုလ်မှူးကြီးနော်ဘူးနဲ့ဆက်သွယ်မေးမြန်းထားတာကိုအရင်ဆုံးနားထောင်ကြည့်ကြရအောင်ပါမနေ့ကည7နာရီခွဲအချိန်နောက်မှာပေါ့နော်အဲဒရိုးကလက်နဲ့ကြည့်တဲ့ပြစ်တာဖြစ်ပါတယ်အခုလက်နဲ့ကြည့်ဆိုတာကတော့လေနဲ့ဒရုန်းနဲ့လာပြစ်တဲ့ပုံစံမျိုးနဲ့လက်နဲ့ကြည့်နဲ့ပြစ်တာရှိပါတယ်မိုင်းကြီးတွေပေါ့နော်။နောက်အမေတန်ဒရိုးပြစ်လေတဲ့လက်နဲ့ကြည့်အမြောက်ဒီနဲ့လည်းပြစ်တာအဲဒါ120တို့105တို့ပေါ့နော်အဲ့ဒါနဲ့လည်းပြစ်တာရှိပါတယ်။ဒါပေမဲ့မနေ့ကအဲ့ဒီချိန်မှာအဲ့ဘက်မှာရင်ဆိုင်တိုက်ပွဲတွေလည်းမရှိဘူးမြေပြင်တိုက်ပွဲတွေလည်းမရှိဘူးလက်နက်ကြီးနဲ့တော့သူတို့ပြစ်တာရှိပါတယ်လက်နက်ကြီးကတော့ပြစ်ပါတယ်ဒါပေမဲ့လက်နက်ငယ်တဲ့အဲဒီဘင်းပြင်မှာတိုက်ပွဲတော့မရှိဘူးအဲသူတို့ဘက်ကနဲ့တစ်ဖက်သက်ဒီတစ်ချောင်ပြည်သူလူထုတွေရှိတဲ့စခန်းတွေမှာအဲခုလိုမျိုးပြစ်တာဖြစ်ပါတယ်ဟုတ်ကဲ့ဟုတ်ကဲ့လေရင်နဲ့လားပြစ်တာတော့မဟုတ်တော့ drone နဲ့ဒီလက်နက်ကြီးနဲ့ပြစ်တာပဲလို့ပဲပြောလို့ရတာပေါ့နော်အဲဒါကြတော့ပုံစံကတော့အဲဒီလေချောင်းနဲ့ပြစ်တဲ့ပုံစံမျိုးဖြစ်ပါတယ်ဒါပေမဲ့ကျွန်တော်တို့ကလည်းဒီလေရင်ပြန်တန်းနေတဲ့ဒီအတန်ကတော့ကျွန်တော်လည်းမကြောက်ဘူးနော်ကျွန်တော်တို့လည်းမကြောက်ဘူးညအိနေတဲ့အချိန်ဆိုတော့မကြောက်တာလည်းဖြစ်နေတာပေါ့ဟုတ်ကဲ့ဟုတ်ကဲ့ဟုတ်ကဲ့ဒီပြစ်ကမ်းမှုကဒီမုံလခတ်ဒီစစ်ဘေးရှောင်စကန်ပေါ့တက်တက်ကြာတာလားနမို့လေတခြားနေရာတွေရောကြာတာတွေရှိသေးလားဒါအဲ့ဒါကြတော့တို့တို့ပြစ်တဲ့ဘုံကြီးကတော့အဲဒီစစ်ချောင်းစကန်အဘေကြတာပေါ့အဲ့ဒီစစ်ကြောင်စခန်းအလေလောက်မှာပေါ့နော်အဲတို့ကဒီပစ္စည်းတွေပါတယ်ထားတဲ့အဲကွေးတင်တစ်ခုရှိတယ်အဲဘောလုံးကွေးပုံစံမျိုးတွေပေါ့နော်အဲ့နေညာမှာကြပြီးမှပတ်ဝန်းကျင်ကအကုန်လုံးထိခိုက်သွားတာဖြစ်သွားတယ်ဟုတ်ကဲ့ဟုတ်ကဲ့လူထိခိုက်မှုတည်ဆုံးမှုဘယ်လောက်ရှိပြီလဲဗျာအခုလက်ရှိအချိန်ဒီထိခိုက်ကြတော့ဟုတ်အခုလက်ရှိကတော့အဲပေသွားတာကတော့29ခုရှိပါတယ်တန်ရရတာတော့59ဦးရှိပါတယ်အလုံးကတော့86ဦးပေါ့ကိုထပ်ရှာတွေ့ရမလားတော့မသိဘူးနော်အခုလက်ရှိကတော့အဲ့လိုရှိပါတယ်ဒီကဲတည်ဆုံးသွားတာဒဏ်ရရတာကလေးတငယ်တွေလည်းပါတယ်ဗျကြားတယ်ဗျအဲ့ဒါကြတော့ကလေးဦးရေဘယ်လောက်တည်သွားတာလဲပြီးတော့ဒီကဲတည်ရတဲ့ကလေးဦးရေဘယ်လောက်ရှိလဲဗျအဲ့ဒါကြတော့ဟုတ်အခုတည်သွားတဲ့ချိန်မှာ16နဲ့အောက်ကလေးတွေကတော့11ယောက်ပါပါတယ်အိုဒဏ်ရာရတဲ့ခြေကတော့ပါတော့ပါပါတယ်ကျွန်တော်လည်းဒီစင်းကြတော့တိကျတော့ကိုဒီကတော့ကျွန်တော်လည်းမရတော့မရသေးပါဘူးထိခိုက်ဒေဆုံးမှုတွေအပြင်ဒီအဆောက်အုံတွေနေအိမ်တွေပျက်စီးဆုံးရှုံးမှုကဘယ်လောက်ရှိလဲဗျာအဲ့ဒါကြတော့ဟုတ်အဲ့ဒါတော့ဒီမူချင်းနဲ့တံမျိုးဖြတ်တံမျိုးတော့ကျွန်တော်လည်းမလုပ်ရသေးပါဘူးနော်ဒါပေမဲ့ဒီပတ်ဝန်းကျင်မှာရှိတဲ့ဆောက်ဝတ်တွေအကုန်လုံးဖြတ်စီသွားပါတယ်ဒါဆောက်ဝတ်ဘလော့ဆိုတာတော့ခုဟိုဒီစစ်စေးရေးအဖွဲ့ကြီးစစ်စေးမှရမှာပါခုလုံးလုံးဆရာတော့အစင်းကနန်းနဲ့တော့မရသေးဘူးဒါပေမဲ့အဲ့ဒီမုံလိုက်ချက်စစ်ချောင်းစခန်းဆောက်ဝတ်ကြီးမှရှိတဲ့ဆောက်ဝတ်တွေအကုန်လုံးဖြတ်စီသွားပါပြီအဲ့နားမှာနေတဲ့စစ်ဆောင်ကလူတွေရောဘယ်မှာသွားနေလဲဒါတို့ရောဘယ်လိုဘယ်မှာပြောင်းရွှေ့ထားပြီးလဲအခုလက်ရှိကြတော့ဒါခုလုံးလုံးဆရာတော့အဲ့ဒီလိုက်စာမြို့ဘက်ကိုဆွေမျိုးအင်တို့တောက်ဖူတာလည်းရှိပါတယ်နော်
เนาะตะชั้นเนี่ยมันละจรุสิไปได้แล้วชื่อบาได้ဟုတ်ကဲ့ဒီလိုအရက်သားတွေပုံမှာစစ်တပ်ကနေဒီလိုပြစ်ခဲ့တိုက်ခိုက်လာတဲ့ပုံမှာကဒီ ยันดูชื่อได้แบบไม่ปิดเป็นเนี่ยที่อภิเมตปิดโลทุชื่อได้แบบกูที่ปิดมาทาไปมากูโลမျိုးปิดโลทุที่อสุละอปยงละดีเจออมปิดตาတော့ปิดโลทุอารมณ์ละดีบลูเปล่ามาละสิทธิ์เข้มมาที่ไข่ตาไม่เจนแม่หมดดีชื่อตาสิทธิ์กองเสียดีลุกเยอะอปอมาก็รอปิดโลทุที่อารมณ์ละเจนแม่หมดรอชื่อมาหมดสิทธิ์นาตาเราบ่เนาะ အဲ့ဒါမျိုးရှိမှာဖြစ်ပါလေဟုတ်ကဲ့ဟုတ်ကဲ့ဟုတ်ကဲ့ပြီးခဲ့နှစ်ကဒီလာမှာလဲအနောက်မှာလဲဖြစ်တယ်ပေါ့နော်အခုလဲဒီလိုက်စားနေရမုံလဲခတ်ကိုဖြစ်တယ်ဆိုတော့ဒီစစ်ကောင်စီရဲ့လိုရပေါ်ဒီ ตัวลูกยัดผิดไปแล้วสรุปหลูမျိုးต้องไต่ไข่หมดผิดไปแล้วสึกยาซั่วหมดหยอดได้ลูกยัดที่ผิดไปแล้วเนาะอะแล้วจองနိုင်ငံတကာကလည်းအဲ့ဒါတွေကတော့အရေးယူပေးဖို့ကျွန်တော်တို့အတုံးခံဖို့ပါတောင်းဆိုလို့ပါဟုတ်ကဲ့ဟုတ်ကဲ့ကချင်ပါဝင်ဒီဥမာစကိုင်းတို့ဘက်မှာတလကောင်ဒီကရင်တို့ဘက်မှာတလကောင်ဒီချင်းဘက်မှာလကောင်ဒီကရင်ဘက်မှာလကောင်ဒီလေကြောင်းတိုက်ခိုက်မှုတွေကဇက်တိုက်ရှိတယ်ပေါ့မဒ
lo kuni lo sampe dari mesi de pomago bana biocina ja ho oke anale nangan de gale memara ngai apo ma si kun sa bu ko lo me lo tin ba de jyo lo myanmar nangan pi tu lo thu a long go di si kon si ba ka ro ku lo myo di tat phat ta di yin ban ni chet ta di ame san lo ge ya a ga ko lo nangan de ga khwe si di a long le si kun sa bu လို့ရတဲ့ကပို့ပြီးတော့ပြင်းထန်လာတယ်ကြမ်းတမ်းလာတယ်ပို့ပြီးတော့လူမဆန်တဲ့လို့ရတဲ့ကိုအများလာတယ်ဆိုတော့ကချင်ဒေသမှာပဲမဟုတ်ဘဲနဲ့ဒေသပေါင်းစုံမှာအာကြီးကြီးမားမားဖြစ်လာတာကိုကျမတို့မြင်တွေ့ရတယ်လက်ရှိဖြစ်ပေါ်နေတဲ့ Israel Palestine အရေးကိုနိုင်ငံတကာကစိတ်ဝင်စားနေတယ်လို့မုန်လိုက်ခဲစစ်ဆောင်စခန်တိုက်ခိုက်ခံရမှုကြောင့်တေဆုံးသွားတဲ့အရတပ်ပြည်သူတွေကိုလည်းမမေ့မလ
နိုင်ငံတကာက history ကိစ္စကိုစိတ်ဝင်စားနေချိန်မှာအဲ့ဒီပုံစံအတိုင်းပဲဒီကျွန်တော်လိုက်စားမှာရှိတဲ့အာ ITB စခန်းကိုပြစ်ခတ်တာဒါနိုင်ငံတကာအနေနဲ့ဒါကိုလည်းမမေ့မလျော့ပဲနဲ့အရေးယူဆောင်ရွက်ဖို့အထူးအရေးကြီးပါတယ်အခုလိုစစ်ကောင်စီကအယက်သားပြည်သူတွေအပေါ်ရန်သူတပွဲပြစ်မှတ်တက်ခိုက်မှုတွေဟာနိုင်ငံတကာကိုစိန်ခေါ်နေတာလို့လည်း NUG ကပြောပါတယ်ဒါကြောင့်နိုင်ငံတကာအနေနဲ့စစ်ကောင်စီကိုအပြစ်ပေးအရေးယူနိုင်မဲ့ရန်တရားတွေကိုအကောင်အထည်ဖော်ပြီးလှုပ်ဆောင်ဖို့အချိန်ရောက်ပြီလို့အမျိုးသားညီညွတ်ရေးအစိုးရ NUG ရဲ့လူသားချင်းစာနာထောက်ထားရေးနဲ့ဘေးအန္တရာယ်ဆန်ရစီမံခန့်ခွဲရေးဝန်ကြီးဌာနပြည်ထောင်စုဝန်ကြီးကျောက်ကျောင်းဝင်းမြတ်အေးကပြောပါတယ်အပြစ်ပေးအရေးယူမှုကကင်းလွတ်နေရင်ဒီလိုပဲဆက်လက်ကျူးလွန်နေဦးမှာဖြစ်တဲ့အတွက်ကြောင့်ဒါကိုအမြန်ဆုံးအကောင်အထည်ဖော်ပြီးဖို့လိုပါတယ်အခုဒီဖြစ်ရကဒေသတွင်းလုံခြုံမှုကိုထိခိုက်ရမှာမကဘဲနဲ့နိုင်ငံတကာရဲ့လုံခြုံရေးကိုပါထိခိုက်နိုင်တဲ့အလားအလာတွေရှိလာပါတယ်။အခုလက်ရှိပါလက်စတိုင်းနဲ့အစ္စရေးဖြစ်တဲ့ဖြစ်စဉ်တွေနဲ့ဒီပေနဲ့ထဲမှာပဲဒီလိုပဲအကြမ်းဖက်မှုတွေဟာတိုးတက်လာပြီးတော့ဒီလိုမျိုးမတရားမှုတွေတရားမျှတမှုမရှိမှုတွေကိုကဘာကြီးကလက်ပိုက်ကြည့်နေဖို့မကောင်းတော့တဲ့အချိန်ဖြစ်ပါတယ်။ဒါကြောင့်မလို့တာဝန်ရှိသူတွေအားလုံးကနေပြီးတော့ဒါဝိုင်းဝန်းပြီးတော့ဒီမတရားမှုတွေကိုဖော်ထုတ်ပြီးတော့မတရားမှုခြောက်ရက်နေတဲ့လူတွေကိုအပြစ်ပေးအရေးယူဖို့အချိန်တန်ပါပြီလို့ပြောလိုပါတယ်။ပြီးခဲ့တဲ့အောက်တိုဘာလ9ရက်နေ့ည7:00နာရီခွဲလောက်ကမွန်လကဲစစ်ရှောင်းစခန်းတိုက်ခိုက်ခံရမှုအတွင်းလာတာအွေကလေးငယ်တွေနဲ့အမျိုးသမီးတွေအပါအဝင်စစ်ပေးရှောင်းပြည်သူ29ဦးတေဆုံးခဲ့ပြီး59ထိခိုက်ဒဏ်ရာရရှိခဲ့ပါတယ်။ကြားပြင်စစ်ပေးရှောင်းစခန်းလေးထိခိုက်ပျက်စီးသွားတဲ့အတွက်စစ်ပေးရှောင်းတွေဟာနေထိုင်စားသောက်ရေးအတွက်အဘိပကအကူအညီတွေလိုအပ်နေတယ်လို့စစ်ပေးရှောင်တွေကိုအကူအညီပေးနေသူတွေကပြောပါတယ်စစ်ကောင်စီဟာရပ်ပိုင်းအတွင်းကျင်းပမဲ့တနိုင်ငံလုံးပြစ်ခတ်တိုက်ခိုက်မှုရစဲရေးသဘောတူစာချုပ် NCA 8နှစ်ပြည့်ကိုပြင်ဆင်နေချိန်မှာပဲအခုလိုမျိုးမုန်းလိုက်ခက်ကိုဖြတ်အားပြင်းတဲ့လက်နက်ကြီးနဲ့ပြစ်ခတ်ခဲ့တာလို့ KIO ကပြောပါတယ် KIO ကိုနေပြီးတော့မှလုံမဲ့အဲ့ဒီ NCA နှစ်ပတ်လည်နေ့အခမ်းအနားကိုတက်ရောက်ဖို့ဖိတ်ကြားခဲ့ပေမဲ့အခုလိုမျိုးတိုက်ခိုက်လိုက်တာဟာငြိမ်းချမ်းရေးလုပ်ဖို့မဟုတ်ပဲလူမျိုးတုံးသက်ပြတ်မှုကိုကျူးလွန်လိုက်တာလို့ဗိုလ်မှူးကြီးနော်ဘူးကဆိုပါတယ်2023ခုနှစ်ထဲမှာတော့ KIO ဌာနချုပ်လိုက်စားအနီးတဝိုက်မှာတိုက်ပွဲတွေဇက်တိုက်ပြန်လည်ဖြစ်ပွားနေပြီးနေရက်ကိုပြန်လာကြတဲ့နမ်ဆန်ရန်တပတ်ရန်နဲ့မြစ်ကြီးနားပုံမော်လမ်းမကြီးတလျှောက်မှာရှိတဲ့ရွာတွေကစစ်ဘေးရှောင်ပြည်သူတွေဟာဘေးလွတ်ရာကိုတကြောပြန်ပြီးတော့စစ်ရှောင်နေကြရပါတယ်နိုင်ငံတကာအနေနဲ့ Israel Hamas စစ်ရေးပဋိပက္ခကိုအာရုံစိုက်နေခြင်းကိုအခွင့်ကောင်းယူပြီးစစ်ကောင်စီကစစ်ရာဇဝမှုတစ်ခုထပ်မံကျူးလွန်လိုက်တာလို့အမျိုးသားညီညွတ်ရေးအစိုးရကထုတ်ပြန်ထားပါတယ်စစ်ကောင်စီရဲ့ဒီလုပ်ရကြီးဟာအပြစ်ခတ်ရစဲရေးငြိမ်းချမ်းရေးဖရဲပြည်ထောင်စုတိဆောက်ရေးဆိုတဲ့အခြေအနေတွေကိုစန့်ကျင်ပြီးဒီအနေအထားတွေကိုရောက်ဖို့ဆိုတာလုံးဝမဖြစ်နိုင်သေးတဲ့အခြေအနေဖြစ်တာကြောင့်ဒီလိုအခြေအနေမျိုးကိုတွန်းပို့လိုက်တာကြောင့်စစ်တပ်ကိုလက်နက်ပိတ်ပင်တာလေရင်စီတင်သွင်းမှုတွေကိုရပ်ဆိုင်းတာတွေအ мян ဆုံးဆောင်ရွက်ကြဖို့ကုလသမဂ္ဂအဖွဲ့ဝင်နိုင်ငံတွေနဲ့လုံခြုံရေးကောင်စီကို NUG အရက်ဖက်အဖွဲ့အစည်းတွေနဲ့ဒေသခံပြည်သူတွေကတိုက်တွန်းတောင်းဆိုလိုက်ကြပါတယ်ရှင်